မင်္ဂလာပါရှင်။ကိုစီတင်တစီမျိုးတော်ချန်နယ်ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါရစေ။ဒီချန်နယ်ကနေပရိသတ်များအတွက်6ချားဝေရပရလောကဇလံကောင်းတွေကိုတင်ဆက်ပေးနေပါရစေ။ဒီနေ့တင်ဆက်ပေးခြင်းနဲ့ဇလံလေးကတော့စာရေးဆရာမြူကိုအလင်ကာရဲ့ငရေကမ်းမစိတ်ကူးရင်ဖန်သားနန်းတော်ဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားမှာပါ။ဟုတ်ကဲ့ဇလံလေးစတင်လိုက်ပါတော့မရှင်။ဖိုးမောင်လို့ဆိုလိုက်ရင်တရွာလုံးမသိသူမရှိဘူး။ဘာလို့လဲဆိုတော့ဖိုးမောင်ရဲ့ဆိုရွာလုံးနဲ့ရုပ်ကြောင်လို့ပြောမယ်ဆိုရင်မမောင်းခါကုန်ပြီးမျက်နှာတစ်ပြင်လုံးမီးလောင်တံရများနဲ့ရှိနေပြီးတော့မျက်စိတစ်ဖက်ပြက်နေတဲ့ဖိုးမောင်ကရုပ်ရည်နှုံချလွန်းသူတယောက်အဲ့ဒီတံရတွေကဖိုးမောင်မွေးရပါမဟုတ်ဘူးဖိုးမောင်စိတ်နှစ်သားအရွယ်မှာအိမ်မီးလောင်တော့ပိတ်မိပြီးတော့တံရတွေရခဲ့တယ်ကံကောင်းထောက်မလို့အသက်မသေးပြီမဲ့မီးလောင်တံရတွေကြောင့်တစ်သက်လုံးအကြီးတန်းရုပ်ဆိုးတဲ့အခြေအနေကိုရောက်သွားရတယ်လို့ကြောင်ရွံ့စိတ်ထိခိုက်တံရတွေကြောင့်ပုံမှန်စိတ်မရှိဘဲနဲ့စိတ်မမှန်တဲ့ဘဝကိုရောက်သွားတော့တယ်သူဖခင်ကလည်းသူ့ကိုမီးရင်းထဲကနေကယ်ဆယ်ရင်းသူဖခင်ကလည်းသူ့ကိုမီးလောင်နေရကနေကယ်ဆယ်ရင်အသက်ပေးလိုက်ရတယ်။မိခင်ဖြစ်သူကလည်းအိမ်ကိုမီးလောင်လင်သားဆုံးပါသွားတဲ့စိတ်နဲ့ယူသွတ်သွားတော့တယ်။တကယ်တော့ဖိုးမောင်တို့သားမီးကတနာစရာကောင်းလွန်လှတယ်။ဖခင်ဖြစ်သူမသေးခင်အိမ်မီးမလောင်ခင်ကပြည်လဲစွာနေနိုင်ခဲ့ပြီမဲ့လေ။အခုကအဲ့လိုမဟုတ်တော့ဘူး။ခါကုန်ကြီးဖိုးမောင်ကတရွာလုံးတောက်တူမရရေခက်ထင်းခွဲအလုပ်များလုပ်ကြရင်သူများပေးတာကန်းစာတွေကိုမိခင်အယူမယူကျွေးမွေးရင်ရွာအပြင်ဘက်မှာတဲစုံလေးထိုးပြီးတော့ตาမီးနှစ်ယောက်နေထိုင်ကြတယ်။ဖိုးမောင်ကမနဲ့မိုးလင်းတာနဲ့ရွာအတွင်းဝင်ပြီးတော့တောက်တူမရလို့ဖို့ထွက်သွားတဲ့အချိန်မိခင်ဒေါ်မင်းရှင်ရလဲစိတ်ကောင်းဝင်နေရင်အိမ်မှာငြိမ်ငြိမ်လေးနေတတ်ပြီမဲ့စိတ်ယူပေါင်ရင်တော့သွားချင်ရသွားနေတတ်တယ်။အဲ့လိုနေလာခဲ့တာနှစ်အတော်ကြာခဲ့ပြီ။ရွာသားတွေကဖိုးမောင်တို့ตาမီးကိုတနာကယူနာတက်ကြတယ်။ဖိုးမောင်ထင်းခွဲရေခက်ပြုတ်လုပ်ပြီးတဲ့အိမ်တွေကနေသမင်းဟင်းတွေကိုဖိုးမောင်မိခင်အတွက်ပါပို့ထည့်ပေးတတ်ကြတယ်။ဒီရွာလုံးမှာဖိုးမောင်အလုပ်များဆုံးလုပ်ပြရတဲ့အိမ်တိမ်ရှိတယ်။အဲ့ဒီအိမ်ကရွာမှာအချမ်းသာဆုံးလဲပိုင်ရှင်တစ်ထီးဦးမြထွန်းတို့အိမ်ပဲ။ဦးမြထွန်းတို့ကအခုရွာမှာတာမကပဲနဲ့သူတို့တနေ့လုံးမှာအချမ်းသာဆုံးစီရင်ဝင်သူတွေ။ဦးမြထွန်းတို့အိမ်ကိုဖိုးမောင်တွားရောက်ရတဲ့အကြောင်းတရက်ရှိတယ်။အဲ့ဒါကဦးမြထွန်းရဲ့သမီးနှင်းမုံကြောင့်။နှင်းမုံကလှပတဲ့အပြိုလေးတယောက်။လှတဲ့ချောတွေလိမ္မာကြီးကြားရှိတဲ့မိန်းကလေးတယောက်။အဲ့ဒီလိုအချက်လက်နဲ့ပြည့်စုံတဲ့အပြင်ချမ်းသာတဲ့မိဘအရှိန်အဝါကြောင့်နှင်းမုံရဲ့အလှတရင်ကရွာနီးဆက်ချုပ်ကြီးရွာတွေအထိပြန့်နှံ့နေတယ်။လာရောက်စီဆက်ကမ်းလှမ်းမှုတွေကလည်းမရေတွက်နိုင်အောင်ပဲ။နှင်းမုံရဲ့မိဘတွေကအချင်းကြီးကိုသမီးဖြစ်သူကိုယ်တိုင်စိတ်တိုင်းကျရွေးချယ်ခွင့်ပေးထားတော့နှင်းမုံကအခုချိန်ထိဘသူ့ကိုမှလက်မခံသေးဘူး။အဲဒီလိုမျိုးအဖက်ဖက်ကပြည့်စုံနေနှင်းမုံလိုမိန်းကလေးမျိုးဖိုးမောင်ကြိတ်ပြီးချစ်နေရဲဆိုတာလူတိုင်းအံ့အားသင့်မိကြလိမ့်မယ်။အမဲယိုးနဲ့ဟင်းအိုးမှအာမနာလို့ပြောကြလိမ့်မယ်။ဒါပေမဲ့လေဖိုးမောင်လည်းလူသားတယောက်ပဲလေချစ်တဲ့နှလုံးသားရှိသူတိုင်းအချစ်ကိုခံစားမိကြမှာမလွဲပါဘူးဖိုးမောင်ကနှင်းမုံကိုအဝေးကနေငေးမောကြည့်ရှုရင်းနဲ့သာကြည်နဲ့နေသူသူ့ချင်းတွေကိုသူနားလေလို့နှင်းမုံကိုချစ်တဲ့စိတ်ကိုရင်ထဲမှာမြို့သိပ်ကျိတ်မိတ်ပြီးတော့တင်စီထားခဲ့တာနှစ်အတန်ကြာခဲ့ပြီကုန်းကုန်းကွက်ကွက်နဲ့ထင်းခွဲရေခက်ပြုတ်လုံနေရင်နှင်းမုံမျက်နှာကိုဖြတ်ခနဲတွေ့ရတဲ့အခါသူ့ရဲ့မောပန်းမှုတွေရှူပြစ်တယ်လို့ပျောက်ကွယ်သွားတတ်တယ်နေ့လေပိုင်းနေ့အပူချိန်မှာချစ်ချစ်ထောက်ပူပြင်းနေလျက်ရှိတယ်။ဖုံမုံတွေထူပုတ်နေတဲ့နွားလေလန်းလေးအတိုင်းဖိုးမောင်တယောက်ကုန်းကုန်းနဲ့ပြေးလာနေတယ်။သူမကြခဏဖုံမုံတွေကြားတဲ့လဲကျပြန်ထပြီးဆက်ပြေးပြန်တယ်။သူကနည်းနည်းပြေးလိုက်လဲကျလိုက်နဲ့သူ့တကူလုံးဖုံမုံတွေကက်ညိနေတယ်။သူ့ရဲ့မျက်ဝန်းကမျက်ရည်များစီးကျပြီးတော့သူအတန်ထွက်ပြီးအုံငုံနေတယ်။သူ့ရဲ့ရှင်တကူလုံးစုပ်ပြတ်တက်နေတယ်လို့ခံစားနေရတယ်။ခါတိုင်းတဟီဟီတဟာဟာနေတတ်တဲ့ဖိုးမောင်အခုလိုငိုကြွေးနေတာဘာလို့လဲ။အဲ့ဒီအချိန်လေးအဝေးမှာရွာဘက်စီကနေမင်္ဂလာတီးတဲ့တချင်းတစ်ပုတ်ပြန်လွင်လာတယ်။ဖူးမောင်သူ့ရဲ့နားနှစ်ဖက်ကိုတင်းတင်းကြပ်ကြပ်လက်ဖနှောင်းနဲ့ပိတ်ထားတယ်။အခုတီးတဲ့ကသူ့ရဲ့နားအတွင်းတင်ရီဘူးလောင်းချနေတယ်လို့မျိုးရှိနေတယ်။ဖူးမောင်ကြည်ကွင်းရတဲ့အကြောင်းကတော့နှင်းမုံကမျိုးဝဆန်ဆက်ပိုင်ရှင်သားတစ်ယောက်နဲ့ဒီကနေ့မင်္ဂလာဆောင်လို့ပဲ။နှင်းမုံကိုယ်တိုင်အဲ့ဒီလူကိုသဘောကျလို့နှစ်ဖက်မိဘတွေကလည်းချမ်းသာကြွယ်ဝသူတွေဖြစ်လို့မင်္ဂလာပွဲကချိန်ချိန်တေးတေးနဲ့ထမရီချောင်းစီစီကားလှတယ်။မင်္ဂလာပွဲလာသူတွေကလည်းနှစ်ဖက်မိဘဆွေမျိုးတွေကအပေါင်းအသင်းများတော့ကြည်ရတဲ့ပေါများတာကြောင့်ရောက်လာသူတွေကလည်းရွှေရောင်ငွေရောင်တလက်လက်နဲ့သူ့ထံကအပြိုင်ဝစ်စားစင်ညာလာကြတယ်။ဖိုးမောင်မမြင်လို့မကြည့်လို့သူ့ချစ်တဲ့နှင်းမုံတခြားတယောက်လက်ကိုတွဲပြီးပျော်နေတဲ့မြင်ကွင်းကိုသူမမြင်လို့သခင်မဘိုက်စားနေပြီ။ငယ်ကျွင်းကြီးကခုမှရောက်လာတယ်ပေါ့။သခင်မကိုပွဲတော်အုပ်ဆက်ကဆန်းငယ်ကျွင်းကြီးဟဲ့ငယ်ကျွင်းဘာလို့ငုံနေရတာတော့သခင်မကိုရှောက်တင်စမ်းမေနှင်းမုံလက်ထက်သွားပြီနှင်းမုံလက်ထက်သွားပြီအမေရတဲ့ငါရဲ့ငယ်ကျွင်းကိုစိတ်ဆင်းရဲအောင်လှုပ်တဲ့သူတွေနေအကွယ်မှာတ
down sway tok tassi. The came out a maino. Through Tami Nitaya, daily dream piano deca. Making ya, Puma ye cansa jago, nothing been I need to mum hota down. To Pioloya, Pioso nidi. Puma dia, shingwe pellet a shong shong goo nidalu. A maybe she do ye about the gay at the chin them yaga. Day dream tap on ye. Me, yo, me. A chappy than down cock than we. Milan than we are, shah drink soon yan dore. The yalon a sen nidi eti. Yat and I came, Milani. Milani inga, Umya tono a pibido. Shah dari, the ta ingo, me magoosibo. A tame me yank that be melee. Umya tono limiani ado, diginima, a titcho mingala sang biza, the me pitu, manimo no limia. Mide ba dobi, a that song shong doyarao, say magansa, drina yarore. A pioni a tame pillow, Misa long jay matila penne. Me shay yalo dieka, a tame miro penne. Milan ain't drink bad or tatting pity. Umya tono mitazu, Milan tay song be a no mabe. Puma no mitazule. Johani two sansa, yaw song dorore. Pay a ya betty thou, tratorao, but do mamma di tau. Eri piedri, pipuabi, ne a nangi, tari a camaro. Manelinetti, Uroba sansa, salutari, ain't yet to mince away ma. Dami doya, Manessa pi, coffee nemomia sat down ye. Sawete ma. Sadongo did that janaswa, tong tabi, jetty shinare, uriyo banshi, and mute the media tiny day. Dumae shoka, Nesia ador tomo la ba kehene, a kuti jetty shizwa, chikaunido. Duma mia, dote tab chibio, ain banshi, the minia mikim chitty. Duma be the petta chamaro, tomo la bae gama linia, be the petta chet tango ma went tiny tabi, a minkalinioga, tomo la bae yoyimia shide, show nubi, and enge butore minkalia, gawi pibio. The tatio in the mea, Sophia Pitti. Thrunioca, dotte tie at the minia. A jima in the mea, Sophia Pibi. A then a sanga ni issue. A gema gawi, Nasato ni. The miro mimi biosia she. Migin Pitu is a gata, Sophia o gawiba, Salasa Bamonio, Pagama tabi, Migin's a gau, nasrenite. The mijile arnide, the mingele arnide. Dio, Mimiro kunuyadi. Can you cool out twataya lalu? Pale lemmi? ตะเมียปะจีซ้วยลุกก้าวแม่เนี่ยมยมห่อเองมะไลพูหนอซูฟียาเอซีติญญ์ตะหลอกกาวียะเส้นเมียนแล่เมียนชีตูอะคูแลมีเกนผิดตูซูฟียากาเอซีเปลี่ยนมีบิเมกาวียะเปียวจินหาซุเปียวนี่เดกาวียะปะจีโออฉีกันจ้าๆเต็มบูตูผิดปิ๊อปะจีเปียกันตะคูเปียไหนมูโจซานี่ตูดีโนตะมีโรเยตะมีโรเปเปชีเยเจียตูอะเมเปียถั่วพูเยอะปั้นผีโบเยชีเยปิ๊อดอรินตางงลีตะคูเยไถมาละไถเอ็งยิตะลงสอกเคเด มิมิโรยะมิงลาวูเลยไอ้เอ็งยิ้มสิโอเวฮันนี่มูนคีถั่วแค่จ่ายเลยตะมิโรงิงเงียรอนิเซนเนตันยောက်ผิดเดนောက်ปลายมาตาซีบวายเกษารีจองยอตะมิเผ่ส่งตัวราจองยอจองมิญูจองไม่ยောက်ผิดตออมิเมียรอดินิหนูยาติโออะอยู่ตั้วเจนเนกวยตะมิโรตะบัวออซูพียารอมิเมตะบัววะเวชูเวนิโอหล่ายะละมิมิปะจีเซียรีเล่ม่ายชาลอดเดชูเกมยัวตะชานียามิมิไม่ยောက်พูโลมะตุยบุเวเมไอ้เนียมารอชูมะญีไนเนอะหล่าเตียรีชีบาเรตะมิกาวิเย ดิโลซอยน่อจ่ายตั๋วบิมิมิตะมิปะจีซ้วยบ่ด้วยปะจีก้าวรีลูนี่ตะยะเนี่ยอ่อเวเบนี่ละตั๋วจ่ําเลยตะมิโรคีถั่วพ่อตะบ้อตู่เลยสรอกลึกเสียชียารีละสะตับบีนอกตะบะซันเดลาวิมิโรคีถั่วจ่ําเลยมะนะคินตายาหล่าปะนี่บีเนียงจีอ่ะวินวาซาปิゅนี่เดซะบ้าคีบ่อเพ่นจ่านี่บีเอี้ยเมียละเสร็จเดลีนูเอี้ยโอชุไชละยะละจ่องตามิตองยองลงเส็งเมียละซันตั๋วจ่าเลยดอทไถถ้ากาม่องเลียชีบิ่อนอกคันเนมารอตะมิเนี่ยวกะก้าม่ํา
ตัวเปล่าเลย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 ตัวเ
ရနေတယ်။ဟုတ်တယ်နော်အတော်လှန်ရေးရှုခင်းနေပြီ။သမီးတို့ရေအထောက်တွေအိမ်ထဲကိုတင်ရအောင်။နောက်ပြီးအိမ်တန်ရှင်းရေးလည်းလုပ်ရအောင်မေး။ခက်ထားရဲ့တော့ကလောက်ကိုဒေါထိတ်ထားအောင်ဖွင့်ရင်းပဝင်းကျင်ရှုခင်းတွေကိုကြည့်နေတဲ့သမီးနှစ်ယောက်ကိုဒေါထိတ်ထားကလှမ်းပြောလိုက်တယ်။ဟင်။ဂါဝီတယောက်ရေတကုံကိုကြည့်ပြီးတော့လူတယောက်ကိုလှမ်းတွေ့ရပြီ။အဲ့ဒီလူကသူ့မောင်ကိုပြန်ကြည့်နေတာကိုတွေ့ရတာကြောင့်အံ့အားသင့်သွားတယ်။အကွာအဝေးကအတော်တန်ဝေးတာကြောင့်အဲ့ဒီလူရဲ့ပုံမှန်တံတန်ကိုအတိအကျမမြင်ရဘူး။
Tumma ay lu se wen sa swa lan jin ni de chay ma be. Ay lu a tit do cha ho wen yao bi piao kwe toare. Gawi, bari jin ya le. Mimi kho ni toa ya. Ba ma mji bao. Asa tumma mien la ya re kai sa wu. Da cha tu riu piao piao wo se gu mi bi me. Lu ma ma te cha re api. Pong ten ni de ay bo ten ao tako tan shi ye wai lo cha ye. Tumma mi yo toare. Tan shi ye lo bi de ay lo shi len toare ka. Bo re khan ma be. Di ao ta khan si yu lai cha ye. Biwet jau tau yin bi, ji tuat san bau liya ni bai ne tui thare san yi ni. Gawin ne Sofia ru ji mu chure chi. Do thay ta diya, mna nai diwe ni nyandi sa adwa chep yu bian si ni ni. Nya sa jabi along sa tau bi yeh ka. Mang la lu ao ta ega ma, ji nan si mi ne miye ni dhuku tu nyi bi. Ta mi tong yao shao te ya ya piyo su ni jare. Ta mi bachi ka piya wei chi niya palu le, asin bi la. Mi miya naam le ro ba ma ma gu ni na yo. Bi ba re mi mi, piya wei dhuku sa adwa bachi ka miya di lu, piya wei ma lu piya diya. ดีมาดีสวยโบรู้ว่าเด็กปีกการีแต่มีอะเชิงยี่ปีสวยโบใส่เนื้อทารอเอาเมียมาบ้าเอาเมียมาไม่มีแต่มีแต่เชิงใจเมียมาพี่เอ็ดโต้ส่งปีสี่อารีเดียเดียวพี่ลาเสียไหมแต่มีบัวยังย้อนเล่นจะไปแต่มีเงยโจซามูจาวดีปุ่นีขันใจมาบ้าแต่มีเอแต่มีจีสุพี่เอาแต่ใส่หน้าเต้นแอนจะบีบีสุรบัสเซลลมเลยแต่มีอะไรวิสงวิวกูรันพันดิ้งไม่มีกาวิลูมิโรนั่งเงยโจยที่เราไม่แม่เย่บ่าวไอ้ใช่มาบีแต่ก้าเข้าแต่จ้าเลยยัย เฮ้ประตูจะก้าวเข้าเนี่ยเลยตามีตัวอย่างสก้าวเข้าหนีเลยใช่ไปถ่ายเอ็งชีจะก้าวเข้าแต่จ้าเลยยาลูตามีตัวอย่างจีนถ่ายตัวเลยตอนถ่ายลูจีบชิดตาเจ้าถ่ายแล้วสิ่งกูทิ้งโชว์เลยจะก้าวเข้าตัวมีอะไรเด็ดตัวมันมีสก้าส่งจะก้าวเข้าแต่ขนาดเสียตัวเลยทำไมไม่ขนาดไปขนาดเดียวเสียใจเลยฮะไม่มีไม่รู้เรื่องจำเลยจะก้าวจะคู่กูเนี่ยเข้าหนีจ้าไปไม่รู้เรื่องเลยไม่มีแต่ไม่เจ้าเด้ มาเจ้าเนี่ยตมีอะคุณลาลาประตูไว้พี่ๆมีมีรูปยันยันสั่งจ้าไปแล้วเนี่ยจะคุกคุกชาท่าโดนเทิดท่าตุ้มากรวยเจ้าแล้วนี่บีเม่แต่มีเรื่องมาเจ้าแล้วบุอาเป้ยอแค่เท่ามาตัวใหญ่แต่เจ้าเช้ากันท่าตลอดโซฟียาเนี่ยเขาวิรัวเลยฮูดีชาวิรัวติดตาโดนเจ้าสีชาไหลต้องยอมตาเจ้าแล้วต้องลงเตะสิเนี่ยจะเขาจีนี่เลยใช่จะเขาเป็นสิเนี่ยเป้าหนึ่งมันตีเลยใหญ่จะว่าจะเช็ดจะเช็ดมาเป็นสิตัวก็ ตะกายติดตาเบี้ยวโจลงบีเผาทรายลาเราเมียนายยาเจ้าเมย์อเมลี่ฮะตะกาก้าเป็นสิ่งเนี่ยเข้าตาเจ้าหงเงี้ยเล็บอยู่จ้าตัวบีตามีตัวอย่างเจ้าเล่นจะจับพี่ตัวบีอ่ะตะกาว่าหลังจีไรเจ้าเว้ยนี่เนี่ยตะกาว่าเมาด้วยลุยยัยลุยยามาด้วยเอามาเก่าสัวมารีเนื้อดูอาลงแต่พี่เมย์ตะกาว่าเมาด้วยยานี่น่าจะพี่กับเว้ยเชี่ยมอสุอัตเนี่ยแต่พี่เมย์ลุยย้อนหลังสกาเจ้าตามีตัวอย่าง อัตตาจะเสียใจตรงมีเจ้าเล่นใส่พี่ปอตัวเลยตัวตัวอย่างเมียเว้ยมาแต่ก้าวว่าเมาตัวนี้ทับปอลาเมตัวเจ้าเล่นจะจานี่ป่วยนี่เนี่ยแต่ก้าวตายัดจามมาแค่ไปจีนี่ใจฮะไม่โอ้โหมาตามีตัวอย่างเจ้าเล่นสอนนี่แต่ก้าวว่าจีนี่เลยใช่กงกงกว่านี่จังแม่พ่อยาเจ้าตัวเสียลุดยังเนี่ยดูสบายมีพ่อยูพายาเป็นเงี้ยเงี้ยแค่นั้นกูจีจีจังจีก็น่ามีเมียเว้ยนี่เนี่ยอัตตาจีจีไม่มาเดียว แค่ด้วยหัวเราะล่ะเจ้าโซฟียาก็เจ้าเล่นจะจ้าเล่นยุ่งอยู่บีตรงยืนนี่ได้สกัดแต่เนี่ยเปลี่ยวอะไรเช่นพี่เด็กแต่สามสี่เดือนไม่มาไม่แม้แต่ไม่มาเนื้องาแต่ไม่อเมริกาเอาไอ้ลูกจังมาพยายามเจ้าตัวเองสิเอ๋ข้ากงยาโซฟียาจีบีอ่ะน่าจีมองดีเลยอ๋อแต่ยังเนี่ยอ๋อไรยังแต่เสถียรมาเว็บเปลี่ยนอะไรบีอ่ะโซฟียาเลยเป็นกูตัวเองแต่มาเลยเล่นหน้าพันเนี่ยไรเด้โซฟียาก็เจ้าเล่นสว่าโอ้ยบีอ่ะมีเงิน
ယ်တန်မာရဲ့လက်တွေကြောင့်မလွတ်မြောက်နိုင်ဘူးတက်ပြလိုက်တက်ပြလိုက်မကောင်းဆိုဝါမာရီကိုတက်ပြလိုက်အင်းချောက်ချောက်မိမာကြီးကခါကုန်းကုန်းလူကဆိုဖီယာကိုလဲပင်းညှင်နေတဲ့မြင်ကွင်းကိုသဘောကျတဲ့အတန်နဲ့ရင်မောနေတယ်ငါတမီးကိုလွှတ်လိုက်မကောင်းဆိုဝါကောင်ဒေါ်ထိတ်ထားတဲ့ကောင်ကြီးကတသက်မှတကူမကြုံဘူးတဲ့အခြေအနေကြောင့်ကြောင်ငေးကြည့်နေတဲ့အချိန်မှာပထမဆုံးသတိဝင်လာသူကဒေါ်ထိတ်ထားသူမလက်တွင်ရနေတန်ထုတ်ကိုတင်းကျက်စွာကန်ရင်းတမိဖြစ်သူအတွက်စိုးရင်ပြီးအော်ဟစ်လိုက်ပြီးတော့ခါကုံကုံရုပ်ဆူဆူရဲ့ခေါင်းကိုတန်တုံနဲ့ရိုက်ချလိုက်တော့တယ်ခါကုံရဲ့နောက်ဆီကနေသွေးများဖျားကနေထွက်ပြီးခါကုံကြီးမူးဝေသွားဟန်နဲ့ဆိုဖီယာရဲ့လက်ဘင်းကိုညှစ်ထားတဲ့လက်တွေဖြစ်ရော့ပေးပြီးရိုင်းထိုးထိုးနဲ့ရှိနေတယ်အမလီသေပါပြီငါသားလေးသေပါပြီငါသားကိုနာအောင်လုပ်တဲ့ကောင်မနင်းကိုတတ်မဲတမိတို့ချေးပြေးချလွန်အောင်ပြေးပိညာညာမိမကြီးကခါကုံကုံရုပ်ဆူဆူတန်တုံးနဲ့ဒေါ်ထိတ်ထားကခေါင်းကိုရိုက်လိုက်တဲ့မြင်ကွင်းကိုကြည့်ပြီးဒေါသထွက်ပြီးတော့ဒ
ော်ထိတ်ထားရဲ့ကြောကုန်းပေါ်တက်ပြီးဒေါ်ထိတ်ထားရဲ့လေပင်ကိုမလွတ်တမ်းကိုက်တော်တယ်။ဒေါ်ထိတ်ထားကနာကျင်နေတဲ့ကြားကနေကြောက်လန့်မှုကြောင့်ကြောင်ငင်းနေတဲ့သမီးနှစ်ယောက်ကိုထွက်ပြေးဖို့ပြောတယ်။ဂါဝီနဲ့ဆိုဖီယာကပြေးမိပြေးရပြေးကြပြီးသူတို့ပြေးနေတဲ့နေရာမှာလေကားတစ်တူကိုနင်းဖြတ်ပြီးအပေါ်ထက်ကိုတက်ပြေးတော်တယ်။အပေါ်ထက်ကိုရောက်တဲ့အခါအနီးဆုံးဖြစ်တဲ့ဂါဝီရဲ့အခန်းကိုပြေးဝင်ပြီးအခန်းတကာကိုပိတ်ထားလိုက်တယ်။အောက်ထက်မှာတော့ပစ္စည်းများလဲပြိုတန်းတတုံတုံတထိုင်တိုင်းကြားနေရတယ်။သူမတို့ရဲ့မိခင်ဘလို့ဖြစ်သွားရည်လဲမသိသူမတို့အနေနဲ့တသက်မှာတကူကြောက်လန့်စရာအချိန်မျိုးမကြုံဘူးတာကြောင့်မိခင်ဒုက္ခရောက်နေတာကိုလည်းကြောက်လန့်ပြီးမကူညီဖြစ်ကြတော့နှစ်ယောက်သားမိခင်ရဲ့အဖြစ်ကိုတွေးပြီးကြောက်လန့်ပြီးငိုယုံနေုံမှတပါတခြားမတွက်ဆန်းတာတော့အောက်ထက်မှာအတန်ပလန်များတိတ်ဆိတ်သွားတယ်သူမတို့နှစ်ယောက်ဘာဆက်ဖြစ်မလဲကြောက်လန့်နေတဲ့မျိုးဝန်းနဲ့ပိတ်ထားတဲ့တကားကိုကြည့်နေတဲ့အချိန်အပေါ်ထက်ကိုတလန်းချင်းတက်လာတဲ့ခြေတံကိုကြားလိုက်ရတော့တယ်အဲ့ဒီအချိန်မှာဖြောင်းဆိုတဲ့အတန်နဲ့တူအမလေးလူရောက်မှာငါမောက်လှော့အခုလှော့ခြေတန်းကတကားရှိမှရက်သွားပြီတစ်ဆက်သေးမှပဲအခန်းတကားကိုကိုလုံးအရှိန်နဲ့ဇက်တိုက်တိုက်နေတော့တကားချက်ကမခိုင်တော့ဝင်ပွင့်ထွက်သွားတယ်ခါကုံညာဝင်လာပြီးစူပီယာရဲ့သပင်ကိုစောင့်ဆွေးပြီးလက်ဖြန်နဲ့လေပင်ကိုတိုင်းချုပ်လိုက်တယ်ဂါဝီကအမားဖြစ်သူမချိမဆန့်ဝေဒနာခံစားနေရတဲ့အခြေအနေကြောင့်မကြည့်ရနိုင်စွာနဲ့ခါကုံရဲ့ကြောကုံကိုသူ့မလက်နဲ့အဆက်မပြေရိုက်ထုနေတယ်ခါကုံရုပ်ဆိုးကစိတ်တူဒေါသဖြစ်ပြီးဂါဝီကိုလက်တစ်ဖက်နဲ့ပြန်ရလိုက်တော့ဂါဝီကနှထင်စားကိုထိမှန်ပြီးမူးဝေလဲကျသွားတယ်။သူမလဲကျနေရကနေအမားဖြစ်သူဆိုဖီယာကိုကြည့်လိုက်တဲ့အခါအမားဖြစ်သူအော်ရောင်မအော်နိုင်တော့ပဲမျက်လုံးများပြူးလျက်ရှိနေတယ်။ဂါဝီကစိုးရွားလာတဲ့အခြေအနေအတွက်ဝမ်းနည်းစွာနဲ့ငိုချလိုက်တော့တယ်။အာ!နာကျင်စွာအဟစ်တန်ကြားလိုက်ရလို့ဂါဝီဆိုဖီယာကိုမျက်ရည်ကြားကနေကြည့်လိုက်တဲ့အခါခါကုံရုပ်ဆိုးရဲ့ရင်ဘက်ကနေဓားသွားတစ်ခုဖောက်ထွက်နေတာကိုတွေ့ရပြီးတော့နောက်ကနေရှက်နေတဲ့သူမရဲ့မိခင်ကိုတရိုးကင်ထားတာကိုတွေ့လိုက်ရတယ်။မိခင်တကူလုံးမှလည်းသွေးများဒဏ်ရာများနဲ့မြင်မကောင်းစွာရှိနေတယ်။ဆိုဖီယာကကြမ်းပြင်ပေါ်ဒူးထောက်ပြီးချောင်းတဟုတ်ဟုတ်ဆိုပြီးလီကိုအငမ်းမရရှူဆိုင်နေတယ်။ဒေါ်ထိတ်ထားလည်းလဲကျနေတဲ့ဂါဝီစီကိုပြေးလာရင်သူမကိုထွေးပွေးလိုက်တယ်။သမီးဂါဝီမကြောက်နေတော့သူတို့ကိုမေးတက်လိုက်ပြီ။ဂါဝီသမီးလေးမကြောက်နေတော့နော်။ဂါဝီကဝမ်းနဲ့ကြောက်လန့်ပြီးသူမစကားများပြောချင်နေပြီမဲ့စကားမပြောနိုင်ပဲရှိနေတယ်။ဆိုရထိုင်လန့်ပွဲအဖြစ်ပြက်တွေကြောင့်အကြောက်လွန်တွေချင်းဖြစ်တယ်။သူမရဲ့မျက်လုံးတွေခဏမှိတ်လိုက်တယ်။အရင်တော့အတန်တစ်ခုထွက်ပေါ်လာစီဖို့အာတင်းပြီးအော်ဟစ်လိုက်တယ်။အာ!တဲ့တဲ့ထထမိုးလင်းနေပြီ။အိမ်မက်ဆိုးတွေမပြတ်ပြီလား။သူမမျက်လုံးဖွင့်ကြည့်လိုက်တဲ့အခါသူမကိုစိုးရိမ်နေမျက်ဝန်းနဲ့ကြည့်ပြီးနှစ်ဖူးကစန်စားတွေကိုတတ်တင်ပေးနေတဲ့ကုကုကိုတွေ့လိုက်တယ်။ဟုတ်တယ်ကုကု။လွန်ခဲ့တဲ့လေးနှစ်ကျော်ကအဖြစ်ပြက်ဆိုးတွေတဲဟိုအခုထိခြောက်လန့်နေတော့မယ်။အမသေးရင်အခုကဒီကာလလွန်မြောက်သွားပြီလေမကြောက်နေတော့နော်ထရီမိုချုံမင်းနဲ့ဆက်စားရအောင်တားအောင်အောက်မှာထားခဲ့ရတယ်တဲဟိုတန်ကြောက်လို့အပေါ်တက်လာခဲ့တာဟုတ်ကဲ့ပါကူကူတဲမျက်နှာတည်ရီချိုးလိုက်အောင်မယ်ခဏစောင့်တော့ဆင်းလာခဲ့မယ်ဂါဝီမျက်နှာတည်ရီမိုချုံအဝတ်စားလဲပြီးတော့အောက်ထက်ထမင်းစပွဲကိုရောက်တဲ့အခါသူမအမျိုးသားမင်းခန့်တော်နဲ့သုံးနှစ်ကျော်သားလေးမင်းတော်တို့ကိုထမင်းစပွဲမှာတွေ့လိုက်တယ်မမေအိတ်ပုတ်ကြီးအဲ့ရထားနှောက်ကြတယ်ဟမ်တားအောင်ပြောနေပြီနော်တဲအိတ်ပုတ်ကြီးတဲ့မိမိကညနေမှအိတ်တာကိုတားရဲ့ကိုကိုကလေညကပကြီးကားတစ်ချက်လက်စတန်ရင်နဲ့မိုးလင်းကန်ဒီမှာအိတ်ရတာကိုတားဖနှစ်ယောက်တော့တဲကိုဝိုင်းပြောဖို့ဆိုအတိုင်ဖောက်ညီနေကြတယ်တားရေမိမိစိတ်ဆိုးနေတာကြည့်ပါဦးမိသားစုမနက်စာစပွဲလေးမှာရေတံများနဲ့လွှမ်းချုံပြီးစိတ်ကြည်နူးပဲကောင်းလွန်လာ၏မနက်စာစားတော့ပြီးတော့ကိုကိုကသူ့ရဲ့ရုံကိုအလုပ်သွားရတယ်လို့သူမကလေသူမပကြီးပြပွဲအတွက်အင်တာဗျူးဖြေစရာရှိတာကြောင့်အလုပ်နေရာကိုထွက်လာခဲ့တယ်တားတော့ကလေးထိန်းနဲ့ပဲအိမ်မှာထားခဲ့ရတယ်။သူမရဲ့ပကြီးပြပွဲလေးကထင်ထားတဲ့ထက်တောင်အောင်မြင်တယ်လို့ပြောရမယ်။ကြည့်ရှုသူများပြပြီးစီကားတယ်လို့ပကြီးကလည်းအတော်ရှောင်းရတယ်။ဆင်မကောက်ကြီးကျမတို့ channel တဲ့ကဆင်မကိုအင်တာဗျူးလေးလုပ်ချင်လို့ခွင့်ပြုပေးပါ။ဟုတ်ကဲ့ရပါတယ်အမ။ဆင်မရဲ့ပကြီးကနဲ့ပတ်သက်လို့ပေါ့နော်။လူပြောများဆုံးစိတ်ဝင်စားဆုံးကကြောက်စရာကောင်းလို့နဲ့ပကြီးကားတွေပဲ။ဟုတ်ကဲ့ကြောက်စရာပကြီးကားဆယ်ကားပါပါတယ်အမ။ဟုတ်ကဲ့အဲ့ဒီဆယ်ကားလုံးကကြည့်ရှုသူရဲ့စိတ်ကိုကြက်သိမ်းမှွေးညင်းထားတဲ့အတီကြောက်လန့်စီတယ်။တစ်ချက်ဆိုရင်ခါကုံကုံရုပ်ဆူဆူဘလူးလိုလိုလူရဓာကြီးတစ်လက်ကင်ပြီးတော့အိမ်ထဲမှာပိတ်မိနေတဲ့မိမပြိုလေးတယောက်ကိုတတ်ဖို့တကားအနေဝင်လာတဲ့ပကြီးကားဆိုရင်လေမိမပြိုလေးရဲ့ကြောက်လန့်တဲ့မျက်နှာအမူအရာမျက်လုံးခါကုံကုံလူဘလူးရဲ့ရက်ဆက်ပြီးခန်းစားချက်တစ်ခုပါဝင်နေတဲ့ပုံပြီးတော့နားလျာခက်တဲ့မျက်ဝန်းတွေရအရိတ်တွေကိုကြည့်ရတာလေအတော်ကိုကြောက်ဖို့ကောင်းဆက်မရေးဆွဲထားတာအသက်ဝင်ပြင်ပြင်းလုံးနေတော့အင်တာဗျူးကိုစိတ်ရှည်လက်ရှည်နဲ့သူမဖြေပေးနေတယ်။ဒါပေမဲ့ဂါဝီအနေနဲ့အဲ့ဒီကြောက်စရာပကြီးကားစိတ်ချက်ကသူမတို့မိသားစု၃ယောက်ကြုံခဲ့ရတဲ့သွေးပြက်စရာအကြောင်းဆိုတာကိုတော့ထဲမပြောပြဖို့။အဲ့ဒီအကြောင်းအရာကသ
ူမရဲ့ဘဝမှာမပြစ်ချင်ပေမဲ့လေမဖြောင်မရနိုင်အောင်စူးမှုထားနေတယ်။ညနေအိမ်ပြန်ရောက်လို့မိသားစုစားတောက်ပြီးအေးဆေးပျော်ရွှင်စွာရှိနေတဲ့အချိန်အိမ်ကမှထားတဲ့ဖုန်းကမိလာတယ်။နင်းနေကိုကိုတက်ကင်လိုက်မယ်။ဟယ်လိုအမိတ်ရှိပါ။တမီလာအခုပြောနေရမမေပါ။ဟုတ်ကဲ့မမေဘာရေးကြည့်ကိစ္စများရှိလို့လဲ။တမီမမေစီလာစေချင်တယ်။အခုရက်ပိုင်းအတွင်းမှာတမီမအချင်းကြီးအတော်ဆိုးနေတယ်။တမီကိုလာစေချင်တယ်။မမေဆိုဖီယာမဖြစ်တာလေမမေဂါဝီရဲ့အမေထံကနေလာတဲ့ဖုန်းဂါဝီရဲ့အချင်းကြီးကိုတိလို့လို့မေးမြန်းပြီးမယ်ဖုန်းကြပြီးတတူတူမြည်ပြီးဘာမှမမေးလိုက်ရအောင်ထပ်ဆက်ပြီးမယ်လေဖုန်းလိုင်းကျသွားတော့တယ်လွန်ခဲ့တဲ့၄နှစ်ကျော်ကသူမတို့ကြုံရတဲ့ကြောင်လန့်သွေးပြက်ဖွယ်အဖြစ်အပျက်ကြောင့်ဆိုဖီယာကကြောက်စိတ်ကြောင့်စိတ်ပုံမှန်မဟုတ်တော့ပဲဖြစ်သွားတယ်အချိန်တိုင်းသူမကိုကြည့်လိုက်တိုင်းကြောက်လန့်နေတဲ့မျက်နှာအမူအရာမျိုးသာတွေ့နေရတယ်မိမိမှာတမီးဖြစ်သူအကြောင်းလူများသိမှဆိုလို့မြို့မှာမနေတော့ပဲနဲ့ထိတ်လန့်စရာကြုံခဲ့ရတဲ့အဲ့ဒီအိမ်မှာပဲဆိုဖီယာနဲ့အတူနေတယ်။သူမကိုလိုက်နေဖို့ပြောပြီးမှဂါဝီကခက်ခါတီတီညင်းဆန်တယ်။တဘွားစာကြောက်လန့်စရာများကြုံခဲ့ရတဲ့အဲ့ဒီအိမ်မှာမနေလိုတာကြောင့်မြို့ဝါအိမ်မှာနေရင်ကိုကိုနဲ့အိမ်တော်ကြပြီးတော့သူမဝါသနာပါရပကြီးတွေကိုဆက်ပြီးရေးဆွဲနေတယ်။အချင်းဒီအကြောင်းကြောင့်သူမစိတ်ငြိမ်စေဖို့အချင်းယူရတာကြောင့်ပကြီးပြောင်းဝဲနောက်မှပြုလုပ်နိုင်ခြင်းဖြစ်တယ်။ဂါဝီစိုးရင်စိတ်တူတားဆီးမရဖြစ်နေတယ်။သူမဘာဖြစ်နေပြီလဲသူမသိလို့တယ်သွေးသားရင်းချအမေနဲ့အမနှစ်ယောက်တည်းဘာရီဖြစ်နေပြီလဲဒီနေရာကိုသူမနောက်တစ်ကြိမ်မသွားလို့အခုတော့မသွားမဖြစ်အကြောင်းအပေါ်လာပြီသွားမလားမသွားဘူးလားစိတ်လွန်ဆွဲနေရကနေသူမဆုံးဖြတ်ချက်တစ်ခုချလိုက်မိတယ်ကုကုကိုကြိုးချောင်းပြောပြပြီးတော့ตาနဲ့ကုကုကိုနှုတ်ဆက်ပြီးသူမမိခင်နဲ့အမထံကိုကိုယ်တိုင်ကားမောင်းပြီးတော့ရောက်လာခဲ့တယ်ဒေါထိတ်ထားတော့မတွေ့ရတာကြာပြီဖြစ်တဲ့သမီးရောက်လာလို့ပျော်တပြုံးပြုံးရှိနေတယ်သမီးယောက်ျားကိုမြေးလေးမှာပါလာမယ်ထင်နေတာကိုကိုကအလုံးမအားလို့မမီနောက်ပြီးတားအောင်မခေါ်လာတာဒီနေရာကအင်းမသမီးရဲ့မမီနားလဲပါတယ်လာလာထဲဝင်ရအောင်ဂါဝီအိမ်ကြီးကိုကြည့်ပြီးအတိတ်ကိုသတိရသွားတဲ့အမှုရာကြောင့်ဒေါ်ထိတ်သားစကားဆလွှဲလိုက်တယ်မမအောင်မမီမတွေ့ပါလားသူ့စိတ်ညစ်စေးတိုက်တာလို့အိပ်ပျော်နေတယ်သွားမလို့နဲ့သမီးနောက်တစ်ခါ तू ပြောတာတွေမယုံနဲ့ तू ပြောတာတွေယုံသွားရင်သမီးနာကျင်ခံစားရလိမ့်မယ်ဘာဟုတ်မမီမမပြောတာတွေမယုံနဲ့ဟုတ်လား။ तू ဟာစိတ်ပုံမှန်မဟုတ်ဘူးလေတမီးရဲ့။ထင်ရပြောတတ်လို့။ဒေါထိတ်သားရဲ့အမူအရာကတစုံတစ်ခုအကြောင်းအရာကိုလျှို့ဝှက်ထားတဲ့အမူအရာနဲ့ဗဟေလိဆန်နေတယ်။ဂါဝီရဲ့အမျိုးကိုစကားလုံးရှော့ချပြီးမယ်လေ။အဲ့ဒီထက်ပိုတဲ့အကြောင်းအရာတွေရှိနေနိုင်တယ်။ငကူအစပထမရောက်လာကလေးကယူထားတဲ့အခန်းကိုပဲ तू မယူလိုက်တယ်။ तू မအမိပြောချက်အရဆိုဖီယာကဘေးကမ်းမှာရှိရလို့ပြောရမယ်။ဒါပေမဲ့ तू မစရောက်ပြီးကလေးကဆိုဖီယာနဲ့အခုချိန်ထိမတွေ့ရသေးဘူး။ညနေမှောင်စပြုတ်လာတဲ့အခါဒေါထိတ်သားမီးဆက်နှိုးလိုက်တာကြောင့်မိเจ้าများအိမ်ထဲမှာလင်းသွားတော့တယ်။ခဏနေတော့ခွေးဥတန်နေကြားရတယ်။ဟမ်တမီးခွေးတွေတအားဦးနေအပြင်မှာတခုခုရှိလို့ဖြစ်မယ်။မမေသွားကြည့်လာအောင်မယ်။အိမ်မှာခဏစောင့်ကြံနေခဲ့။ဟမ်မမေတမီးကြောက်တယ်။ခဏလေးပါတမီးရေတကယ်လို့အိမ်သားကိုတယောက်ယောက်ကက်လာရင်လေကြိုကားခွေပြီးသားဖြစ်သွားတာပေါ့။မမေဂယူးဆိုင်နော်အစိုးရမှာနဲ့တမီးရေမမီတနဲ့လဲပါတာပဲ။အော်တခုနော်။တမီးအမပြောတဲ့စကားတွေကိုမယုံလိုက်နဲ့နော်။တမီးစိတ်ဆင်းရဲရလိမ့်မယ်။သူ့အခန်းတကားကိုဖွင့်ပြီးသူ့နဲ့တွေ့ဖို့လည်းမကြိုးစားနဲ့။ဒေါထိတ်ထတခါတေးဘူးပြင်ဖို့နားလေဆိုသလိုအခုတစ်ချိန်မှာတော့အရင်တစ်ခါလိုဖြစ်မှကြောက်တယ်ထင်တယ်။တနက်ကူကစောင်းထားတယ်။တနက်တစ်ဖက်မိရင်တစ်ဖက်ဆွဲပြီးအပြင်ကိုထွက်ဖို့ပြင်နေတဲ့ဒေါထိတ်ထဂါဝီကိုနားလည်ရခက်တဲ့စကားကိုထပ်ပြီးမှကြားနေတယ်။ဂါဝီတယောက်မိခင်ထွက်သွားပြီးတိတ်ဆိတ်လျက်ရှိနေတဲ့အိမ်တွင်ကြောက်လန့်နေတယ်။အပေါ်ရက်ကိုတက်ဖို့ဟန်ပြုတ်လိုက်တဲ့ဂါဝီတယောက်ရိတ်ခနဲလူရိတ်တစ်ခုဖျက်ပြေးသွားတာကိုတွေ့လို့ထိတ်လန့်မိပြီမဲ့လေ။အဲဒီလူကသူ့မအမဆိုဖီယာမန်းသိတဲ့အခါဆိုဖီယာကိုတွေ့လိုက်ရတာကြောင့်အပေါ်အလင်းမြန်ပြေးတက်သွားတော့ဆိုဖီယာကသူ့မခံတဲ့ရိတ်ခနဲဝင်သွားတာကိုတွေ့လိုက်ရတယ်။စိတ်ယုံသားစိတ်ထားတဲ့အခန်းတကားကိုသူ့မတွန်းဖွေးဖို့ပြုတ်လိုက်ပြီးမိခင်ဖြစ်သူမှားထားတဲ့စကားကြားလို့ခဏလက်တုံသွားမိတယ်။ဒါပေမဲ့လေအမဖြစ်တဲ့ဆိုဖီယာနဲ့သူမကိုဘာကြောင့်ပေးမတွေ့ရလဲဆိုတာကိုသိလို့ပြန်တယ်။အဲဒါကြောင့်စိတ်ထားတဲ့အခန်းတကားကိုတွန်းဖွင့်ပြီးအခန်းအတွင်းကိုသူမလှမ်းဝင်လိုက်တယ်။ဆိုဖီယာဆိုဖီယာနင်ပြမလေငါဂါဝီလေးဟာမိရဲ့ငယ်တစ်ခုကိုအခန်းလေမှာချိတ်ဆွဲထားတဲ့အခန်းထဲမှာအဝတ်ပုံများတစ်တူတစ်ဆာများမှန်ပီရိုများနဲ့ရှုပ်ပွားနေတယ်။ဂါဝီယာဆိုဖီယာကိုရှာမတွေ့တာကြောင့်အတန်ပြုတ်လိုက်တယ်။အဲဒီချိန်မှာသူမရှိဘီရိုမှန်တကားကရှေ့ကိုရွေရှာရင်ပွင့်လာပြီးလူတယောက်ထွက်လာတာကိုတွေ့လိုက်တယ်။
ဆိုဖီယာဒါပေမဲ့သူမလူကောင်းပကတိအမူအရာမျိုးမဟုတ်ဘူးစပင်နီယာဖွာလန်ကျဲနေပြီးမျက်နှာတစ်ခုလုံးအညိုမဲဆွဲနေတယ်လို့လက်များခြေထောက်တွေမှာလည်းဒဏ်ရာရရနေတယ်အင်းချီကလည်းစုံပြတ်သက်ပြီးအရှောင်လွင့်နေပြီးသူမရဲ့မျက်လုံးကမျောလင်းချက်ကင်းမဲ့နေတယ်ဆိုဖီယာနင်ဘလို့ဖြစ်တာလဲဟာနင်ကိုမြင်ရတာငါစိတ်မကောင်းလိုက်တာကာဝီကာဝီဟင်နင်ဘာလို့ငိုတာလဲဆိုဖီယာဘာလို့ငိုနေရလဲနင်အတွက်ငါငိုနေတာကာဝီဘာငါအတွက်ဟုတ်လားဟုတ်တယ်ကာဝီနင်စိတ်ကူးရင်ဘဝနဲ့ဘယ်အချိန်ထိနေနေအောင်ပါလဲဟာနင်နိုးပါတော့အခုလက်ရှိနင်ကြုံနေရတဲ့ဘဝအပြင်းမရှိဘူးနင်ယောက်ျားရောကလေးရောအမေရောအပြင်းမတကယ်မရှိဘူးအဲ့ဒီနေရာမိမေကငါတို့မကယ်လိုက်ဘူးမိမေကသူတို့လက်ချက်နဲ့အောက်ထပ်မှာတည်သွားတယ်ကျန်တာတွေကနင်စိတ်ကူးထားတဲ့စိတ်ကူးရင်ကဘာတစ်ခုပဲငါတို့ကတစ်နှစ်ကျော်လုံးဘယ်ဘုံမှမထွက်နိုင်ခဲ့ဘူးဒီအိမ်ထဲမှာနေတိုင်းမတည်ုံစားရပြီးတော့အနှိမ့်ဆက်ခံဘဝနဲ့နေရောငါရောရှိနေတယ်။နင်စိတ်ကူးရင်ပြီးပြောဆိုနေရတယ်။ငါမြင်နေကြားနေရသူပါဟာ။နင်စိတ်ကူးရင်တရားလို့ငါမယူးနော်ကာဝီ။နင်သာငါ့ကိုတနာရင်နင့်ကိုနေတနာရင်စိတ်ကူးရင်ကဘာနေနိုးထပါတော့ဟာ။ဟင်။ဝမ်းနေစွာငိုရှာရင်ပြောလာတဲ့ဆိုဖီယာရဲ့စကားကြောင့်ကာဝီခေါင်းတစ်ခုလုံးခြားခြားလဲသွားတယ်လို့ခံစားလိုက်ရတယ်။သူမယောက်ျား၊သူမရဲ့သားလေး၊ပကြီဆီယမဘဝအမေဒါရီအားလုံးအပြင်းမတကယ်မရှိဘူးတဲ့။သူမမျက်လုံးမိတ်ပြီးတော့စိတ်တည်ငြိမ်အောင်ထားပြီးအနှဲငယ်စိတ်တည်ငြိမ်သွားမှမျက်လုံးဖွင့်လိုက်တယ်။လာကာဝီငါပြောတာကိုမယုံရင်နင့်ကိုနေပြန်ကြည့်။ဟာဒါငါလား။သပင်ဖယူဖယင်းမျက်နှာလူယုံမပီပြင်းပဲညိုမဲပြီးစုပ်ပြဲ့နေတဲ့အဝတ်အစားများနဲ့မှန်ရှိမှရက်နေတဲ့သူမကိုတွေ့နေရတယ်။အဲ့ဒီပုံစံမျိုးနဲ့ရှိနေတာသူမလား။သူမတကယ်ယူနေခဲ့ရဆိုတာအမှန်ပဲလားအဲ့ဒီချိန်ခဝဲဝဲကနေတောတိုးလာတဲ့ခြေတံများအိမ်ဘေးစီကနေကြားလိုက်ရတယ်လာကာဝီအမြန်ပုံမုန်းနေရရှာရအောင်ကာဝီနင်ဒီတစ်သားပုံတွေနောက်မှာပုံနေဘာမှမလုပ်နဲ့တော့ဘာတမ်းမှမထွက်စီနဲ့တကယ်လို့သူတွေ့သွားလို့ရိုက်နှက်ရင်တော့နားလို့မအောင်နဲ့တော့ကြားလာငါ့ကိုတွေ့သွားလို့နှိမ့်ဆက်ရင်တော့နင်ထွက်မလာနဲ့တော့ပုံနေတော့အမြန်ဆိုဖီယာကာဝီကိုအတန်တိုးတိုးနဲ့တတိပေးရင်ကာဝီပုံးခုဖို့တစ်ပိုင်းအကျိုးစားပုံထားတဲ့တစ်ပိုင်းကျိုးပုံတစ်ခုကိုညွှန်ပြပြီးသူမကိုယ်တိုင်အဝိပီရိုအတွင်းဝင်ပြီးပုံအောင်လိုက်တယ်။ကာဝီကလည်းတစ်ပုံနောက်ပုံအောင်ပြီးမကြမီမှာတော့အပေါ်တက်လှေကားရီစီကိုနင်းတက်လာတဲ့ခြေတံတွေကိုကြားလိုက်ရတယ်။သူမပုံးခွေရကနေတဆင့်အခန်းဝကိုချောင်းကြည့်လိုက်တော့အခန်းဝမှာလူတယောက်လိုပြောဆိုဖို့ထက်ဘလူးတစ်ကောင်လိုပြောဆိုရမှဖြစ်တယ်။ခါကုန်ပြီးရုပ်ရည်အလွန်ဆိုးတဲ့သူတယောက်အခန်းဝမှာရှက်နေတာတွေ့လိုက်ရတယ်။အဲဒီလူကအခန်းတွင်းကိုတဖြည်းဖြည်းရှောက်ပြီးဝင်လာရင်ဟိုတီကြည့်နေတာကိုကာဝီမြင်လိုက်ရတယ်။အဲဒီသူကသူ့မတို့မိသားစုအခုအိမ်ကိုရောက်ရှိစဉ်ဟာတွေ့ကြရတဲ့သူပဲ။ဟေးဘယ်မှာပုန်းနေကြရလဲ။ထွက်လာကြနော်။ငါရှာတွေ့လို့ကတော့နင်တို့အသားတွေပုံလာလိမ့်မယ်။ခါကုန်းယူဆိုရပစ္စည်းဟောင်းတွေကိုစောင့်ကန်ရင်းစံတဝဝနဲ့ရှောက်သွားနေတယ်။သူ့ပုံစံကမျက်လုံးဝါးနေဟန်ရှိတယ်။ခါကုန်းယူဆိုရသူမပုန်းခွေရနေရာကိုရှောက်လာပြီးဟိုတီကြည့်နေရကြောင့်ဂါဝီလည်းရှင်တထိတ်ထိတ်နဲ့နေရာမှာဝင့်နေမိတယ်။ခါကုန်းယူဆူရတခန်းလုံးရှောက်သွားရင်ကနေနှကောင်းတရှုံရှုံပြုတ်နေတယ်။အဲ့ဒီချိန်မှာပဲအောက်ထက်ကနေကြွပြေးလို့လားလေတိုက်လို့လားမသိပဲပစ္စည်းတစ်ခုခုလဲပြုတ်တန်းကြောင့်ခါကုန်းယူဆူရအခန်းဝါကိုပြန်သွားပြီးအောက်ထက်ကိုအလင်းမြန်ပြန်ဆင်းသွားတယ်။ဆိုဖီယာအမြန်ထွက်ခဲ့ငါတို့ဒီတိုင်းနေသွားလို့မရတော့ဘူး။တခုခုလုံးမရတော့မယ်ငါလည်းနင့်ကိုတယောက်တည်းမထားနိုင်ခဲ့လို့သာသူတို့နှိမ့်ဆက်သမျှငြိမ်ခမ်းနေတာနင်သတိရလာပြီဆိုတော့ငါအယံဝန်းသားရဲ့ကာဝီအေးဒါနဲ့ဟိုပိမ့်ပိမ့်မိမကြီးဝင်တွေ့ပါလားဘယ်ရောက်နေလဲမသိဘူးကားကုန်းရုပ်ဆိုးကြီးအမေအယူမကြီးလေသူသွားချင်ရသွားနေတတ်တယ်ဒါချက်မပြည့်အမေရအယူသူတို့လက်ကဘယ်တော့မှမလွတ်မလဲမသိဘူးဟာငါလည်းရှိနေရပဲအားမလျှော့နဲ့ငါကြံကြည့်မယ်သူ့မိမလာခင်ငါတို့လွတ်အောင်လုပ်ရမယ်ကာဝီအောက်ထက်တကားနေပြေးဖို့မလွယ်ဘူးနော်ခါကုန်းရုပ်ဆိုးကြီးရှိနေတယ်ခါကုန်းရုပ်ဆိုးကြီးအောက်ထက်ကိုဆင်းသွားတဲ့အချိန်ညီမတယောက်တီးတိုးတိုင်ပင်နေကြတယ်ကာဝီကသူမကြောင့်အခုလိုငရေခမ်းရှောက်နေရတဲ့ဆိုဖီယာရဲ့အဖြစ်ကိုသနားနေမိတယ်သူမရဲ့စိတ်တွေပြန့်လင့်ယူသွနေချိန်မှာဆိုဖီယာဘလောက်စိတ်ဒုက္ခရှောက်နေမှမသိဘူး
Tumma bata ngayekaan lumyao juusaan naim bimele. Tumma chao doka singye khaniya shaare. Kaui palo lumyao jen saongya maliru say guuni reche. Man tathare pjanin pautriu jiwi. Tumma kaone ma atri tachat lakane pjatoare. Tumma hai atri alau pjima pjit sunza saongji yaarome. Sophia, ne pouni ye niyama amyean pouni laito. Amyean. Eh, ne palo mnule kaui. Ngalo kaane atai lopa. Ngama jen shi ye. Sophia ga awe biru atrin huyen poun laite eche. Kaui ya, titong khajiji titong ma laite. Eri nao, paitare pjirin pao nao toavi pjit laite. Tumma pjit laite titong ha, pjirin pao kaane asheine thi toara chao. Ma sai sai mama kwe chi toavi yo. Titong ya, manda kaane tisin, apjien bai miwo biu cha toare. Eri tane tisa te mawe. Li kao titong rong nien ten laare tenu chao. Tumma le asa batama poun aung ya niyao, li miyan poun laite. Kakong yosu ya, akan dungu piangwen laare. Eri nao kawi titong pichcha laite pjirin pao nao toavi yo. Kwe ni le pjirin pao ku te cha ni ke ji ni le. Nenu palau pye nae mle. Pye cha sa. Nga lai lawi. Eri nao tisong tukhu tariya toa hane. Tau kao jay mawi piosu lai piro. Pjirin pao niya ni alem niya kwa bi. Akan niya ni aloda ji twa piro. Apota le ka ni sen toa tau cha la yaare. Kawi ya kakong yosu yi aku sen toa re ka. Chi po bi po niya ka ni twa laare. Eri nao pjirin pao ka ni disen ji lai do. Da shi di lagu la ka kai. Tepaka miye ngu kai mi. Ini biar cuit tuan eh kakong Yosu itu, biar yang bawa ni tersen tuin lagi. Sophia, Sophia, cuit lara siapa? Kaui, aje ni belum le. Kakong Yosu itu cuit tuan eh, tu mi ayu mai lemas itu. Di aje yang garu piu kangsung me. Garu piu aku Sophia, garu lara kasih dila. Masih aku kaui, tu piasi lagi jawi. Cijem aku luang piu me. Piu yang le, garu di ayu lara lantai, tu lara sabu tuan apa si laut eh. Eri lain dah tua ini, tu luna tu ni mah, ini ni biarlah hote. Eri lain dah mah tua ini, tu dua lain dah tua biro. Kalau mah ibu terjami, kalau mah ibu jauh tu mah, aku ni tu kuku syarjah lah. Yang ni jai lah aku tua ya. Sophia ni kau ya, dah mimpi ya kan? Ibu ni lembian sembibi, ibu kau ni disen, memeh mau ni dek mau dui, tu dua ni kalau siau, mau dui dia ulat dia dui bi bi jaro le. Panama papa cipla ni, jauh sini kecium ya sura jau. Tui miya sobi, chibu watu kulo na jie ni bime, ehi na jie muu gayum piuwe. Niyao ta sik tiya ni, ngiye kaya ni lum yao tome sure atui ne ta shi ni chaare. Macha kana amao drin kalou tai le bime, diyao ku diyao peku ye. Nyi ma niyao, tito miya cha kalan si bie la cha ye, minna khen shibi aliyao u sa tiin tui hoare. Ehiya ni bie la re achen u dwa cha ye ni, tana yi khen shiro me. Ha, huma lama yi kawi, hote sophia, lama yi tai bie yao. Kunyi me tu tiang mau tiang tu tui mawe. Tumaru niyao si kalan lama lama yu mana liyao ama Sophia ga saatin tui lai do kawi yu lampio lai de. Tumaru niyao si tui piyoshin mua peya ni ma malena yu. Niyao ta piyoshin soane lama isi di toa chaare. Mopan mu ne tu tukulong kaya ita dulu na jimbi dumya nyukwi mata si nire tumaru niyao ga si saulu bie ni chaabi me ato wewe u meyao na yu. Kalan po male piya toa piya la sulu kwe ni gong jang da miyao ma tuyao. Ngāmi ni kāt kālēm o pīni jāyī. Tumāru shīyā ni, sāi gēdā sī māu nārāo tūī lai dā jāo. Nīmā ni yāo piyoshēn tōārē. Ho, shēpāo, jimāru dīniyā ni awēu kō tōābī wāshē, gūnyi wā. Ho bārē, jimāru tōkā jāo ni lūvā. Ha, mēnu ap tūī lē, bāpī lā lē piyobjāo lī. Nau mā tīchā piyobjāo wāmē, jimāru nīmāo, ašu tāmi pāncau bī nīrā nī sēniyā. Tūrū mūshī rūng tūpī lā rāpā. Sāngē māu nārē tālē bāi imyū tāgā. Kawin es Sophia ruye pungsan uji bi, jom cibu maya bi, tu maru biasa kau mayang telu natau ni de. Amnya kau tau bi bahse, turun lain lain, toga yau kau lime. Ha, si nama? He? Kawin es Sophia, sange temau atau nak yang biasa ni aje. Sange temau nak ani, kau kong yosu yu mianjui lai aye ka. Sange temau tiri biasa kau biasa biar lai bi me nak cah tau bi. Sange temau nak ku lima, kau kong yosu a, tu ye tane. Sangge the maa ye wimbae gu thu tuin lai dore. Sangge the maa miyalong piu bi na jen swa o biro niya maare kwe le twa rore. Eri chay maa, Sophia ne gawi ye gawo maa jowre isha dhukhu ashe ne chayao la ra chao. Gaw dhukhu lo na jen twa dhulu maikane phi bi ka lambo kwe le cha twa rore. Turu na song cha la yaare atanga chati ye kem me laare shetan dhukhu phi bi. Eri atanga ashu maa ye atan phi chao tila ya bi.
Turu ni yang lom, teri le me tua lor. Egan buat kuah, nyabai miang sini ni, cawen cai itu kuah jempa ni de. Lugong dah miap cete jaga cak, shaula cai every tadi ale, uwe sa tang tang piang piang ni. Miang mata pei pei lali esin ni de. Acuy emui bi, apio yamakari wa dekhen tare parti cete cak, anu tanya wan puat tau ye, anu ngai jiwe deka, sekarang sunya sa piao suli esin de lu, anu temi ale wan puat time bi. Kumpian piao suli cak piao. Ekhan buat kulo, sunthan kuatan, sekarang piao tan ini sunya ni de. Aku ekhan buaya, bagi siapa kau ye ekhan bu. Amnya ne bagi jawab aku panti nain cene itu. Tumai bagi karya, ni mabdi mada maga, nanya jadari ba, ni cai tabah jalu. Wenyu tum nyap jabi, amnya ne bagi jawab api sunthan nain dulu. Kauya le, ni jenya jenso dulu. Jauh jauh bagi siapa dia api lare. Di ni aro amnya mu adun, mesti tengah jen jeni dulu pay piao, nyasa sahwele aku jalu bi. Kauya tumai yau jab si tu ne itu, tawami tawai ku piao ekhan nuk sayang si ni de. Ei cai mawe tumai sika. แต่ส่งเดียวกันใส่จีนี่ตุลูกขันซาไล่มีเลยอะไรจะโหดดีจีไล่ดอกอ่ะมาวยจานี่เลยลูชินเนี่ยเดียมาเชื่อบีตุ้มว่าจีนี่เนี่ยตุ้ดียาวกูดุไล่เจ้าค่ะตุ้มว่าอ้อบีภาษาอ่างตาเชื่อบีอ๋อไอ้เนี่ยเอาแล้วตัวไล่เจ้าไม่ไม่เป็นว่าจะเอาเนี่ยเลยไม่ไม่พงศ์เสด็จตุ้มีมาอาลูมาลาพี่เต๋อไม่ไม่เอ้อคุ้มสูตุ้มีพี่เจเน่เอาเนี่ยเนี่ยปจีเสียมาเดียวพี่เนี่ยไม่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 เลยตุ้มีเนี่ยถ้าดูพี่ว
तू ड्रह तमीले से में काम आऊं मिमी ये बेटा नहीं मामले तू प्यान काम लावा से लो तमीले सूटांग बीवारे तमी तकाटले लूसुरा अखे अखे रे चोंनो मकान चोंने अखा तो चुआ अरे अखे अखे जाने पाउटर पु चोसारे अखे अखे उड़न लाने तो चो जारो से कुएं बुआने ताया भी लड़ी बुआ विजन साय मुचाव लंटे जारे मिमी प्योजना मिमी रुआ मिदासु वने सुपिया तमी अमा तछा चेनी मा पिठारा बामा मा पिपी में तू खुलु पिने चेनियो तमी तू सी तकालाव पिपी लाते ने लु मिमी ठेने तमी तेछा ट्वी जीवा मिमी त्वावे तमी मिमी अभे उत्वाम लुले मिमी डोटे था गावी वो प्योलु याम प्योवी लेट वा त्वारे गावी लंग हो राव तछा मा प्यान ले मजीवे छा बिंबा को ठा त्वारे गावी या खोंटे या वो से मौसा ठाइंचा लाये तू अमी ने अमा चाव ट्वी निरे तुरु मितासु चौलान जिया गाँव ने पिए पिए चौया जिया साबी सुपिया का तुई पिए भी शुद्ध तोड़े मिमिया सुपिया भी मा लू ऐटा पियूसु ये सुपिया ने डूनी ठान के भी में तुम्हार डुगुगाँव संस्वा टकाऊ मा सुपिया चमिया के हो चौलान तुई पिए भी मत आवूलु सुबी मेले तुम्हार मितासु से मशीगेरु कोलु जोंगेरे शुद्ध निये सुपिया ने अमी बलु नी ठान जाले गावी कुमा तुम्हार चिनियो तुई नौटा जानी रे तुम्हारे खुखु लो या मेलु संप्यान लाइटे अरे लो संप्या भी कना मावे तुम्हारे शे एक हैं बुए मार लूमिया बिसीमिया शुगे मिंगुए ने आलो तभी भी म्यूगु मियालु लूम जाओ तो आबियो बावेंचे अतेरे खु बाबा लाए तुम्हारे कहाँ तो खु ड्रिंग जाओ ने भी नया उम्मीठाई ने भी ओ तुम्हारे म्याना खुलो पुयाओ नाचे मकाऊ सुवा मायू तब ये अकेला डॉवानी चिंगवा तम्या तब प्यां प्यां शाय तम्या नाचें सुआ ओहे तम्या जाऊं तुम्हां काऊ आयु भी ले जियो सुपिया टुकोलों तुई ने मी मकाऊ शीने भी नाचें सुआ ने ओनी ने ते ये जोट भी ने तब प्यां प्यां शाय ने काकों योसुने डू जुमाई हुआ तुयारे तुम्हां टु कोराई आठों चौबाई यारों में लो ट्रीलाई मिले कहना मावे तुम्हारा बेहाल जाला में मती है इन्हारी बी फ्यूल लातलो कहना ले यारे तुम्हारे लड़ूया टेयुयुए ने बी पले शाओ सेमियो माचोरे इशारे को सेलाई मिले ऐ इशाओ लने टिंचे स्वास्थ्य कहें म्याऊ जिले डे का तंजों डचांपी में तीरो तुम्हारे शुमा अनाउ टीवी पे टोका तोड़े, लुयों मारे, नेनो तमे, क्या हा? हैं, कोई मा, ने गाताओ भालू ले डाले, लो, काविया काकों योसुई जॉब उठा कोमी, लट्टपने लेबिंग उताई ठावी, तंजों काई ठारे लने, काकों ये लेबिंग असम बिया ठोचा ले डोरे, तो इम्या पेंट्रा लाबी, काकों योसुआ तू जॉब वानी
မလွတ်တမ်းဖတ်ထားတယ်။အယူမှရတော့ဟိုပြေးတီပြင်းနဲ့အော်ဟစ်နေတယ်။ခါကုန်းရုပ်ဆိုကတော့နာကျင်မှုနဲ့အတူသွေးယူသွေးတန်းရှုံးကန်နေရင်အနီးမှာရှိတဲ့တစ်သားခုံပေါ်မှာတင်ထားတဲ့မှန်မီးအိမ်တလုံးကိုဆမ်းမိပြီးမှန်မီးအိမ်အောက်ပြုတ်ချသွားပြီးတော့ရင်းနှံစီများပြန့်ကျဲသွားတဲ့နေရာတွေကိုမီးများချက်ချင်းကူးလောင်ပြီးမီးတော့ကလောင်စာရှိတဲ့နေရာတွေကိုပြန့်နှံ့ပြီးတဖြည်းဖြည်းမီးတော့ကြီးလာတော့တယ်။ခါကုန်းရုပ်ဆိုကသွေးယူသွေးတန်းနဲ့ရှုံးကန်နေရာကနေရှိ ਉਹ အယုတ်ကျိုးပြန်မှောက်လေးပြီးငြိမ်သက်သွားတော့တယ်။သူ့ရဲ့ကြောပေါ်မှာရှိနေတဲ့ကောင်ကြီးကချက်ချင်းကြောပေါ်ကနေဆင်းလိုက်ရင်ဆူဖီးယားထံပြေးသွားတဲ့အခါဆူဖီးယားနှိပ်စက်ခံထားရတာကြောင့်မိမျောနေလျက်ရှိတယ်။အယူမှကြီးကတော့"သားလူလေးအိမ်နေလိုက်တာကွယ်ထတော်လေးသားလေးရဲ့ဘာလဲအမေကိုစိတ်ဆိုးနေရလားအမေတချင်းဆိုပြမယ်"ဒီအယူမှကြီးကလဲကျသေဆုံးနေတဲ့သားဖြစ်သူပေါက်တကရပါဇက်ကနေပြောဆိုနေပြီးအခန်းတစ်ခုလုံးမိတော်ဝါမြူလာတာကြောင့်ဂါဝီယဆူဖီးယားကိုခက်ဆက်ဆက်ပုတ်ပြီးနှိုးနေမိတယ်။ဆူဖီးယားဆူဖီးယားတတိယပါတော့ဟာငါတို့တရားသွားရအောင်မကြခင်ငါတို့လွတ်တော်မယ်ငရဲခန့်ကလည်းလွတ်တော်မယ်ဆူဖီးယားတတိယပါတော့ဆူဖီးယားကိုစိုးရိမ်တကြီးနှိုးနေတဲ့အချိန်မိတော်ကအခန်းကျမ်းပြင်နယံကနေတစဉ်ခေါင်းမိုးမှမီးဆွဲလောင်နေပြီအဲ့ဒီအချိန်ဆူဖီးယားထံကနေညည်းတံထွက်လာတာကြောင့်ဂါဝီဝမ်းသာသွားတယ်။နေတတိယလာပြီလားငါတို့ဒီကနေအမြန်ထွက်ရအောင်ဆူဖီးယားလာငါ့ကိုတွဲထဆူဖီးယားကိုဖေးမှရင်အိမ်ပေါ်တက်လှေကားအနီတစ်ဆင့်အောက်ထက်ကိုဆင်းပြီးတော့အိမ်ပြင်ဘက်ကိုထွက်လာခဲ့တော့တယ်အယူမကြီးကတော့မီးလောင်နေပြီမဲ့လေဘဲမှမသွားဘဲနဲ့တားဖြစ်သူရုပ်ဆိုးခါကုန်းကြီးနားကနေစကားတူတူပြောဆိုပြီးရှိနေတယ်ဆူဖီးယားနဲ့ကာဝီအိမ်နဲ့ခလန်းလန်းအနီနေပြီးအိမ်ကိုကြည့်နေတဲ့အချိန်မှာတော့မီးတော့ကတစတစကြီးလာပြီးအိမ်ကိုဝါမြို့ပြီးတောက်လောင်နေတော့တယ်အဲ့ဒီအိမ်ထဲမှာတော့စိတ်တစားသားမိနှစ်ယောက်လည်းပါသွားခဲ့တော့တယ်။သူမတို့နှစ်ယောက်အတွက်တော့ငရဲကန်အခုချိန်ကနေစပြီးလွမြောက်သွားကြောင်းဆူဖီးယားနဲ့ဂါဝီရဲ့စိတ်အတွင်းခံစားလိုက်ရတော့တယ်။ညီမနှစ်ယောက်တယောက်ကိုတယောက်ဖေးမှပြီးမိများတစ်ဖြစ်ဖြစ်ဆွဲလောင်နေတဲ့အိမ်ကိုကြောခိုင်းပြီးလွတ်လပ်တဲ့ဘဝတစ်ခုအစပြုဖို့ရှောက်လာနေကြတော့တယ်။ဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပါပြီ။နားဆင်ပေးခဲ့တာအလုံးမဲနှစ်သက်မယ်လို့မျှော်လင့်မိပါတယ်။နာဆင်ပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။